ကိုကကိုလူရတာမဟုတ်သူများလူတွေကိုကိုစားတဲ့လူပဲနေရပါတချို့တွေကကြတော့အဲ့လိုမျိုးဆိုရင်ချက်ပေါက်ကနေပြီးတော့ဖုန်းဆက်တော့ချက်ပေါက်ကနေပြီးတော့စာပို့တယ်အမရေကျမတို့ဒီနေရာလေးကလှူပေးပါပေါ့တချို့ကြတော့လည်းအဲ့လိုမျိုးပေါ့ဟိုစာဘယ်နေရာလေးတော့လိုအပ်ပါတယ်ဆိုတော့အမလည်းသွားလမ်းနေပါဥပမာဆိုလို့ရှိရင်ရှင်ကြီးမြတ်တို့စီသွားရင်ဘာညာနဲ့ဆိုဘေးနာဟာဒီနေရာလေးတော့လာလှူခြင်းနဲ့အာဒီနေရာဆိုလို့ရှိရင်စီစားဆက်ဝင်ဆိုရင်အမမောင်တွေကဟိုဒီနေရာလိုက်ပြောတာဟိုအိုက်ဟိုဘက်စားဆက်ဝင်ကလှူရင်းနဲ့ဒီဖုန်းကြီးကြောင်လေးကိုဝင်လိုက်ဒီဖုန်းကြောင်ကဟိုဖူးစုံတို့ကိုယ်ကတဲ့ဖုန်းကြောင်ပေါ့နော်အဲ့ဒါဆိုအဲ့မှာဝင်လိုက်တော့ဒီဆရာတော်ကလည်းဟိုဥစားပရိုက်တာလုပ်နေပရိုက်တာဆိုအဲ့ဒီဒီမှာနေ့တိုင်းဆုံးနေပါချက်ပြီးလို့ရှင်ဒီကလူတွေကိုဝေတယ်တဲ့ဆိုဒီနားလေးကိုဝေခြင်းလို့ဒီနေ့လူထဲမှာကဘဲဦးကလာဟင်းနားပြီးတော့တီးဆောင်ဘဲကလာဟင်းပေါ့အဲ့ဒါရဲ့ငရုတ်သီးစားတော်ရဲ့ထမင်းနော်အမှန်တော့ဟိုအလူရှိကလူခိုင်းတာ300စားပဲအမကမရဘူး400 450လောက်ရှိတယ်အလာအမချက်လိုက်တယ်ထို့ဆိုလူထက်ချင်းတွေကိုစားကြတာလေညတာအခုဆော့ညနေစာပေါ့အဲ့လိုမျိုးဆိုတော့တညနေစာသူတို့အတွက်လေဟိုဘယ်လိုခေါ်မလဲတညနေစာပူလုံသွားတယ်လေအဲတချို့တွေဆိုလဲဘာမှပြောပြောတော့အာညစာအတွက်ပူရတယ်เนาะမနေ့စာအတွက်အဲ့လိုမျိုးပူရဆိုတော့တညနေစာလေသူတို့တွေဘာမှပြောပြောလေတမိသားဆိုအိမ်လုံးကျွတ်လေဒါစားလို့ရတယ်ဘဘလည်းစားလို့ရတယ်ဆိုတော့အဲ့လိုပူလုံသွားတာပေါ့တချို့ကြတော့လေအဲ့လိုမျိုးဘာလဲဆိုတော့ဩပုပ်ပူအဲ့ဒါအမကဟိုဘယ်လိုခေါ်မလဲဈေးရောက်တဲ့ post လေးတင်လိုက်တာပေါ့နော်အဲ့ဒါကိုတချို့ကအမလုတ်စားတယ်ပေါ့နော်ဘာလို့ခေါ်မလဲအဂျင်းထဲပေါ့အဲ့လို comment တွေလာပြီးတော့မန်တာအရင်တော့ကလည်းပေါကရိုက်ပြီးဂျင်းထဲတယ်ပေါ့နော်လုတ်စားတယ်ပေါ့ပြည်သူတွေနောက်ကြောက်မှလည်းဟွန်းဟွန်းဘလို့ဘာလို့လုတ်စားရလဲအခုအဲ့ဒါလည်းအမညမရေးလိုက်တယ်အမညမလေးကဟိုဘာဖြစ်လို့လဲတွတ်သူဈေးရောက်စားတမိရဲ့လှူတဲ့သူတွေကဘာလဲဆိုတော့အများအတွက်လှူတာကိုအမကလိုက်လှူပေးရတယ်အမအတွက်ဆိုပြီးလှူတာမှမဟုတ်တာဒီလူပစံနေနဲ့အမစားလို့ရမလားအဲဆိုတော့တချို့ကလည်းအဲ့လိုမျိုးပေါ့လေအဲနာမည်ကြီးကျင်လို့အဲ့လိုပြောအမမှာနာမည်ကြီးမဟုတ်အဲ့ဒါတော့တသက်မဲ့ဟိုကငါနာမည်ကြီးသားသားတသက်မဲ့ရွက်ပြီးရွေးတာပါဟိုဟိုပါလေဟိုပေါက်ပြီးလိုက်တာပါအမှန်တော့နာမည်ကြီးစရာလည်းမလိုဘူးလေဒီခေတ်ဒီခိုင်းမှာပရဟိတာလုပ်တယ်ဆိုတော့နာမည်ကြီးကိုလုပ်တာလည်းမဟုတ်ဘူးကိုကျိုးအတွက်လုပ်တာလည်းမဟုတ်ဘူးဒီလိုဟိုစာသူများကလှူပေးပါဆိုတာကိုကအလှခံပုံကိုစီကိုရအောင်အဲ့လိုမျိုးပို့ပေးတာဆိုတော့အဲ့ဒါအဲ့လိုရေးဆိုအမလည်းပောက်ကွဲပြီးပြန်ရေးလိုက်တာပေါ့ရှိတယ်ပေါ့ရှိတယ်ဆိုအခုဒီသတင်းချွတ်လာပြည်တော်မှာအဲ့ဒါအလှရှင်ပေါ့အလှရှင်ကမမီးလေးလေအရင်တော့ကမမီးလေးတည်ရမလားဟိုရုပ်ရှင်တွေကလေဟိုဦးမျိုးမင်းစီကလေမမီးမမီးလေးအဲ့မမီးလေးကအဲ့ဟိုဟာတင်းကျွတ်လာပြည့်တော့ကလေဘုံတို့ခေါက်နိုစိန်ခေါက်ဆွဲအချိန်15အခုမိုဟင်းကားကိုလေအချိန်30အဲ့သူဝေးခြင်းနေပေါ့နော်အဲ့ဒါအမှန်တော့သူကိုယ်လည်းချက်တက်တယ်ဒါပေမဲ့ကိုချစ်ပြီးတော့အားပေးဆိုအဲ့ဒါချက်ရမယ်အမဟိုလိုမျိုးလေအော်ရာလေးတွေကောက်ပြီးတော့လေအော်ရာလေးတွေကောက်ပြီးတော့မယောင်းတော့ဆိုတာဟိုဘလို့ခေါ်မလဲစီစေးရလေအရန်ကြည့်ရလေ delivery ကိုကိုတောင်းရမှာလဲလေတည်ရမလားအားနာတယ်အဲ့ဒီအခါကျတော့ကိုကအဲ့လိုမျိုးစီမကောက်တော့တာအဲ့လိုမျိုးမကောက်တော့မနေအဲ့လို order ကြီးကြီးချက်တဲ့နေ့ဆိုရင်တော့ကိုကအဲဒီမှာပေါ့ဗနပွဲရအောင်မဲ့ပါညာဆိုအဲ့လိုမျိုးကောက်လိုက်တယ်ခဏစီရောင်းဝယ်ရဟိုအဲ့လိုမျိုးအခုဒီလိုမျိုးလှူတာတွေပေါ့အခုလှူတာတွေအဲ့လိုမင်းသမီးတွေဆိုမေးကပြားအဲနောက်ပြီးတော့ e-shop ပို့အဲနောက်ပြီးတော့ဘယ်လိုခေါ်လဲတင်စာဝင်းကြော်အဲတစင်အဲ့တော့အာအဲ့လိုမျိုးတွေအကုန်လုံးတွေအညီထုတ်ခေါင်းတို့အကုန်လုံးတွေကကိုယ့်စီမှာပဲအလိုမလှူပေးပါအမရေးရာဆိုအဆင်ပြေတယ်ပေါ့ကွယ်အဆင်ပြေတယ်ဆိုတော့ကိုကလည်းအဲ့လိုသူတို့လေးတွေကိုလှူပေးရတယ်လှူပေးတဲ့အခါမှာဒီကဘာပဲဖြစ်ဖြစ်လေတအိတ်ကို3000မြတ်တယ်ဆိုရင်လေအမ10အိတ်ဆိုရင်3000ပေါ့ကွယ်ဘာပဲဖြစ်ဖြစ်အဲ့လိုလေးတော့အဆင်ပြေပါတယ်အများကြီးတော့မဟုတ်ပေမဲ့အဆင်ပြေပါတယ်လို့အဆင်ပြေအောင်နေတာပေါ့နော်ဒါပေမဲ့သူ့ရဲ့ကံကြမ္မာလေးအခုပဲလေအဲ့ဒီဒီနေ့လှူရှင်အဲ့ဒီ April ရဲ့မေမတ်စင်မှာဆိုလို့ရှိရင်အဲ့ဒါအခုသူ့အတွက်အယုတ်တွေအာမုတ်တွေအဲ့လိုမျိုးပေါ့သူ့ရဲ့ကံကြမ္မာပဲပေါ့နော်ကိုဗမာဝယ်ပဲပြောဆိုဟိုနေ့ကဆိုလို့ပဲရှင်မယ်ပေါ့အဲ့အမေရိကဒီထမင်းမှုတွေပါစလှူတဲ့ဘက်ခါလေးနဲ့ဆက်ပြီးတော့လက်မတီတာအဲ့ဒါမလေးဟိုပါလဲ dress တွေ t-shirt တွေအဲ့ဒါအမေရိကန်နဲ့မလေးမျက်မှန်တွေပို့လိုက်တယ်အဲ့ပို့လိုက်တဲ့အခါကျတော့အဲဘယ်လိုခေါ်မလဲ तू အတွက်ပတ်သက်ပြီးတော့ဘာမှပူစရာမလိုဘူးအမလေ तू ကလေဟိုကြီးကြီးကျယ်ကျယ်အဲ့လိုမျိုးတွေဘာမှဝယ်ပြအယုတ်တွေဆိုလဲတပုံနဲ့တပင်တပ်ပုံမြေကစပြီးတော့စမွေးတဲ့တပ်ပုံမြေကအယုတ်တွေတပုံအင်းကြီးပေါ့ဒီနေ့ထိဘာမှမဝယ်ရဘူးအဲသူ့အတွက်ဝယ်ရတာလေးဆိုဒိုင်ဘာလေးပေါ့နော်ဒိုင်ဘာခရင်လေးအဲ့ဒါလေးပဲဝယ်ရပါသူကပဲနို့တော့တယ်ဒါလေးပဲဝယ်ရ
dukha ma be wo kwe tu a ma le ko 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 le ho at all le so ya le blue khom le so hwa le ho tu mya le yan khat khe ni cha le a che ma da a ma ye sait tha mhan lo be la ro ma ti bo no a mi ba lo ju ye ha ye naw pi lo ဘသူပေါ်မှာမမနောက်ကြောထားနဲ့မထိုးဘူးစိတ်ယုံမှမထားတဲ့အတွက်ကြောင့်လားမသိဘူးဘလို့ခေါမလဲဟိုဟိုဘလို့အစာရေးတောက်ရေးတော့မမခက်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 ဖြစ်မနေဘူးအဲအမေဆိုလဲအမေအတွက်မဒီကာလမှာဆိုကြက်မိုက်တော့ရမ်းစိတ်ပူတယ်အမေအဲ့လိုမျိုးအားလုံးအဆင်ပြေတယ်ပေါ့ညီမလေးရယ်အဆင်ပြေပါတယ်အဆင်ပြေအောင်လဲနေတယ်အဆင်လဲပြေပါတယ်ပရိသတ်တွေလည်းဘယ်လိုခေါ်မလဲဆိုတော့ဥစားကကြီသုံးပါးကိုကျွန်းနေနိုင်ပါစေနောက်ပြီးရဲ့အခါကျတော့ကျမတို့ကျမတို့ဗုဒ္ဓဘာသာကျမတို့ဗုဒ္ဓဘာသာဆိုရတဲ့ဗုဒ္ဓဘာသာထုံးစံအတိုင်းကျမကအဲ့လိုမျိုးအဲဥစားအောင်စုဆရာတော်ဖျားကြီးနောက်ပြီးတော့ဆရာရန်လေးနောက်ပြီးတော့ကိုတီတို့ရဲ့အဲ့လိုမျိုးလမ်းညွှန်မှုတွေနဲ့ဟိုကိုယ့်ရဲ့ဘာသာရေးကိုလည်းလုပ်ပါတယ်လို့ဆက်စံတမန်လုပ်ပါတယ်အော်မိဘကိုလည်းပြုစုလို့ရွှေမျိုးညာတကာပေါ့နော်အားလုံးအားလုံးကိုတက်နိုင်တဲ့လောက်အဲ့လိုထောက်ပံ့ကူညီပါတယ်အဲ့အတွက်အဲ့လိုမျိုးပြိတက်တွေလည်းပေါ့နော်ချစ်ပေးတယ်ချစ်ပေးလို့အဲ့လိုမျိုးလှူကြတယ်စံစည်စီရေဆိုလည်းသူတို့ဒီနေရာမှာစံဆိုင်ဆိုင်ရှိရယ်မွေးခါဆိုင်ရှိရယ်ဒါပေမဲ့ကိုယ့်စီမှာမှဝဲကြတယ်အရန်ကျေးဇူးတင်တယ်အရန်ချစ်တယ်ပြိတက်တွေလည်းတော့ဗောလေကကြီးသုံးမှနေကြုံနေနိုင်ပါစေလို့စားတဲ့တပိုးလှူနိုင်တန်းနိုင်ထမင်းချောင်းစီမောင်းတီးပြီးလှူနိုင်နိုင်ကြပါစေလို့